ထိုးဝေပြောရာဟန်နီဒီရင်လေးကိုရောက်ဖို့ခြင်းနေရကြပြီအခုပြင်မာကြတော့ဟန်နီစိတ်ကူးရင်ဟာထတ်တောင်းပူလာနေသေးတယ်အရင်ကလူပညာဆန္ဒပဲနော်ဟုတ်တယ်ဟန်နီရဲ့ဒီခြံလေးကလေရောက်လာတဲ့သူတောင်မောပြေစီရဲ့အေးချမ်းစီရဲ့ပြီးတော့ဒီခြံထဲမှာရှိတဲ့အပင်လေးတွေတိုင်းမှာနာမည်လေးတွေတခုတည်းရှိကြတယ်ဒီပန်းလေးမှာလေနာမည်လေးတခုရှိရသည်လားဟုတ်တယ်ဘာလို့နာမည်ပေးထားလဲမေတ္တာဖြင့်ပွင့်တော်ပန်းလေကြာလေချစ်စရာလေဒါဆိုရင်လေဒီ channel မှာရှိတဲ့ပန်းမွင့်လေးတွေတိုင်းကနာမည်လေးတွေမျိုးစီရှိကြတာပေါ့နော်ဟုတ်လားဟုတ်တယ်ဟန်နီရဲ့ကျွန်တော်သားလေးတပင်တပင်ဖြစ်ခဲ့မယ်ဆိုရင်ဒီနေရာလေးကကျွန်တော်တို့ရည်တောင်းမြတ်တစ်ခုပဲဒီနေရာလေးကကျွန်တော်ကိုမေတ္တာတက်ပြီးပေးတယ်အေးချမ်းမှုပေးတယ်ပြီးတော့ဖန်တီးမှုတက်တည်တယ်အများကြီးပေးတယ်ကျွန်တော်ဘလို့စိတ်ညစ်စရာမျိုးရင်းနေတယ်ကြုံကြုံဒီနေရာလေးကိုရောက်လာပြီဆိုရင်အားလုံးပြေပြောက်သွားတာပဲဟုတ်ခုနကိစ္စကိုကိုထိုးရဲ့အရင်စိတ်ဆိုးသွားလာရင်ဟန်နီတကယ်တောင်းမှန်ပါတယ်နော်မမီကလည်းဘာကြောင့်မှလည်းမသိဘူးအဲ့လောက်တောင်နာကြီးပြီးတော့အဲ့လောက်စိတ်နာနေရတာလေကျွန်တော်နားလဲပါရဲ့ဟန်နီရဲ့ဟိုဒါပေမဲ့အကြောင်းရင်းကိုသိချာမသိတော့ဟိုရင်ထဲမှာတော့အောင့်တက်တော့ဖြစ်တာပေါ့ဟိုကျွန်တော်စိတ်ဆိုးလို့ပြောတာမဟုတ်ဘူးနော်ကျွန်တော်ကအကြောင်းရင်းကိုပြောပြတာပါဟန်နီသဘောပေါက်ပါတယ်အိမ်ပြန်ရောက်လို့ရှိရင်လည်းလေမမီကိုအေးအေးဆေးဆေးမေးကြည့်ပါအောင်မေးပြီးတော့ကိုထိုးဝေကိုအရင်မဲ့ကျေးဇူးတင်ပါတယ်လို့ဘာလို့ကျေးဇူးတင်တာလဲဟန်နီရဲ့ကဲကမ္မမောင်းရင်ရင်ဆက်ရမယ်ဟာပြပြနော်